အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယမ်မလေးခိုင်စင်စင်တင်ရဲ့ခွန်တဲ့သားသမီးများအတွက်တစ်ဖက်စာတဲလိုပေရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ9ရက်နေ့ကနေစတင်တဲ့ဟောစံကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel လေးကိုစကုလေးနေပြီးအားပေးသွားကြပါလို့လေးစားစားပန်ကြားလိုက်ပါတယ်ခင်ဗျာလိုက်ရန်ရှရာလေးလည်းလှုပ်ပြီးသွားကြပါဦးနော်ကဲခုဆက်လက်ပြီးတော့ဆီယမ်မလေးစခိုင်စင်စင်တင်ရဲ့တစ်ဖက်စာတဲလိုပေရင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်မချူဆိုတဲ့ကောက်ဖန်ရှင်ဇမရဲ့လိစာလေးရလေတောင်းကလာပဖရားအနီရင်းမာလန်အိမ်မက်190မြေဆောင်တက်ပါရှင်ဇမလေးဒီအခု live လေးဒီမှာဟောစနလေးတွေဟောပြီးသွားပြီဆိုရင်လေလိစာလေးရဲ့ဖုန်းနံပါတ်လေးရဇမတင်ပေးထားပါတယ်ရှင်အဲ့ဒီမှာလည်းပဲကြည့်လို့ရပါတယ်နော်စအဆုံးလိစာလေးဇမရေးပေးထားတယ်ရှင်အဲ့လိုလေးဟာကျင်းတဲ့မိတ်ဆွေတွေလည်းလာလို့ရအောင်ဆိုပြီးတော့ဇမလိစာလေးလမ်းညွှန်ပေးထားပါတယ်အဲ့တော့အဲ့ဒီလိစာလေးအတိုင်းပဲနားမယ်ဆိုရင်လည်းပဲလမ်းကြိုးလေးပို့ပြီးတော့လွှဲကူပါရရှင်။တနင်္ဂနွေသားသမီးတွေအတွက်9ရက်နေ့ရက်နေ့17ရက်နေ့အထိတပတ်စာတဲတော့ကနေပြီးတော့မှ hospital လေးတွေကိုစတင်ပြီးတော့ဟောပြောပေးမှာပဲဖြစ်ပါတယ်။တနင်္ဂနွေသားသမီးမိတ်ဆွေတွေလက်ရှိအလုပ်ကိုင်းလုပ်နေတဲ့အရာလေးတွေမှာမိမိအတွက်အနောက်အရှက်ကလေးတွေတစ်ခုပြီးတစ်ခုဆိုကြလို့ကြုံရတတ်ပါတယ်။နောက်တစ်ခုကမိမိဟာအောက်လက်ငယ်သားနဲ့အဆင်မပြေတာအောက်လက်ငယ်သားကိုပြောရဆိုရတဲ့အခါမှာမိမိအတွက်အခက်အခဲလေးတွေကြုံရတာဒါမှမဟုတ်ရင်တို့ဖော်ကိုင်းဘက်ကကို့အပေါ်မှာတခုခုဆိုရင်သူ့နေရာလေးလိုချင်တာဖြစ်တဲ့အတွက်ကြောင့်မလို့ကို့ကိုထိုးချတာတွန်းတိုက်တာဒါလေးလေခံရတတ်တယ်ဒါကတော့ဝန်ထမ်းဘက်ကနေပြီးတော့ကြည့်တာလက္ခဏာဘက်ကကြည့်တာပေါ့နော်မိမိကိုယ်ပိုင်လုပ်ငန်းစီအယောင်ဝယ်လုပ်ကိုင်တဲ့မိတ်ဆွေတွေအတွက်ကကြတော့ဒီအချိန်မှာအယောင်ဝယ်နဲ့ပတ်သက်ပြီးဆိုရင်ကိုရောင်းလိုက်တဲ့အရာမှာကို့ဘက်ကနေပြီးတော့မှသူများဈေးနဲ့မတူပဲနဲ့ကိုကနေပြီးတော့မှဈေးနည်းနည်းများသွားတာအဲ့ဒီအချိန်မှာကို့စီမှာသူအနေငယ်လေးတွေပါသွားတာဒါမျိုးလေးကျင်ဝတ်တက်ပါတယ်ဒါကြောင့်မို့လို့သူများဈေးနဲ့လိုက်ပြောကိုကညှိပါညှိပြီးပြီဆိုတဲ့အခါကျမှကိုကတော့ငကူကနေရလည်းပဲဈေးတွေတအားကြီးအဲ့လိုမျိုးကောင်းနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ကိုဝယ်ထားတဲ့အခါမှာလည်းဈေးကြီးကြီးဝယ်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလောက်ကလေးရောင်းမှကိုကအဆင်ပြေမယ်သို့တော်လေကို့ထက်တခြားလူဟာပို့ပြီးတော့နှိမ့်ချပြီးတော့ရောင်းတဲ့အခါမှာကို့ဘက်ကရောင်းအားတွေကျသွားတဲ့ရောင်းအားတွေနှိမ့်သွားတတ်ပါတယ်အဲ့အတွက်ကြောင့်လည်းလည်းဒီလိုဆိုင်ပြပါနော်တနင်္ဂနွေသားသမီးရဲ့လက်ရှိဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးတော့မိမိဘက်ကနေပြီးတော့မှဥစ္စာပစ္စည်းတွေအထွက်ကျန်းတတ်ပါတယ်ဒါကြောင့်မို့လို့လိုအပ်မှသာလေအသုံးပြုစေချင်ပါတယ်မလိုအပ်ဘဲနဲ့ကိုကဒီပစ္စည်းလေးတစ်ခုတော့ကိုကလိုချင်တယ်ဒါပေမဲ့ကို့စီမှာရှိတဲ့အဲကို့မှာငွေသားမရှိဘူးဒါပေမဲ့ငွေသားမရှိပေမဲ့တန်မှုကြီးတဲ့ပစ္စည်းလေးတစ်ခုကိုရောင်းထုတ်ပြီးတော့မှဒါလေးကိုလိုချင်တယ်မလုပ်ပါနဲ့အောင်အဲ့တော့ဒီတစ်ပတ်အတွက်ကတော့တက်နိုင်ရင်ကို့မှာရှိနေတဲ့အရာလေးကိုစုစုစည်စည်လေးနဲ့ပဲတူတူသေးသေးကလေးထားပါဒါဆိုရင်တော့မြင်းမြန်ပဲတက်ပြီးရတယ်အဲ့လိုမျိုးမဟုတ်ပဲနဲ့ကိုကရှိနေတဲ့အရာလေးကိုတူးချက်ပလိုက်ချင်တာဒါမှမဟုတ်ရှိနေတဲ့အားလေးကိုကိုအသုံးလိုတဲ့အရာလေးကိုဝယ်ပလိုက်ချင်တာဥပမာတစ်ခုကိုမှလက်စွပ်ကလေးရှိနေတယ်ဒါပေမဲ့ကိုလိုအပ်နေတာကွန်ပျူတာနဲ့လိုအပ်နေတယ်အဲ့ဒီအချိန်မှာကိုကငွေသားမရှိတဲ့အတွက်ကြောင့်မလို့လက်စွပ်ကလေးကိုရောင်းထုတ်မယ်ပြီးရင်ကွန်ပျူတာကိုဝယ်လိုက်မယ်အဲ့လိုပုံစံမျိုးလေးတွေရည်ရွယ်ထားတဲ့သူဆိုရင်တော့ဒီတစ်ပတ်အတွက်ခဏနေပါဦးနောက်ပိုင်းတွေကြမှာကိုအနေနဲ့ဝယ်လိုက်မယ်ဆိုရင်ပို့ပြီးတော့မှအဆင်ပြေသွားမယ်ဒီလက်စွပ်ကလေးကိုလည်းပဲရောင်းထုတ်စရာမလိုဘူးအဲ့လိုလေးဆံမှပြောပြတာနော်မိတ်ဆွေကံကိုကြည့်လိုက်တဲ့အခါမှာတနင်္ဂနွေသားသမီးတွေဟာမိတ်ဆွေနဲ့ပတ်သက်ရင်အင်မတန်ဒီတစ်ပတ်ထဲမှာကံအရန်ကောင်းနေမိတ်ဆွေတွေကကိုယ်ကိုပို့ပြီးတော့နှစ်လို့ွယ်ရှိတယ်မိတ်ဆွေတွေရဲ့ကူညီမှုကိုရရှိမယ်နောက်တစ်ခါမိတ်ဆွေတွေကကိုယ့်အပေါ်မှာဘာလေးပဲပြောလိုက်ပြောလိုက်ဝေးချင်းနဲ့ပတ်သက်တာလေးပဲပြောပြောအလုပ်ကံလေးနဲ့ပတ်သက်တာလေးပဲပြောပြောကိုယ်ကတော့တနည်းအားနေပြီးတော့မှအကူအညီပေးမယ်လို့တွေ့ရပါတယ်တနင်္ဂနွေသားသမီးမိတ်ဆွေတွေအိမ်နဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအိမ်ကြောင့်အင်မတန်ကောင်းရှိွားတယ်အင်မတန်စိတ်ရှိွားတယ်လို့တွေ့ရတယ်။ဒါပေမဲ့ကိုယ့်ဘက်ကဘလောက်ပဲစိတ်ရှိွားပါစေတခုခုဆိုလို့ချင်းကိုကပဲအရာရာကိုဖြည့်ဆည်းပေးနိုင်တာကိုကပဲအရာရာကိုဖန်တီးပေးနိုင်တာအဲ့လိုမျိုးအကြောင်းတရားလေးတွေပေါ်လာတတ်ပါတယ်။တနင်္ဂနွေသားသမီးကြီးရဲ့အောက်လက်ငယ်သားနဲ့ပတ်သက်တာနောက်တစ်ခုကသားသမီးနဲ့ပတ်သက်တဲ့ဥစ္စာအဲ့ဒီလိုကိစ္စရတဲ့ကလေးတွေကတော့ဟိုဘယ်လိုဖြစ်လဲဆိုရင်အောက်လက်ငယ်သားနဲ့ပတ်သက်ရင်တရေကောင်းလေးကြားတဲ့တည်းသားသမီးနဲ့ပတ်သက်ပြီးဆိုလို့ချင်းလည်းပဲအလုတ်ကင်ကောင်းတာငွေရွှင်တာသားသမီးကြီးဇာတ်နေပြီးတော့ငွေထောက်ပံ့ပေးတာငွေပို့တာအဲ့ဒါမျိုးလေးတွေကျွမ်းဝတ်တတ်ပါတယ်။ရန်အန်ဒီရလုံးဝမရှိပါဘူးအတိုက်ခိုက်လုံးဝမတွေ့ရပါဘူးရန်အန်ဒီရမရှိတဲ့အပြင်ကိုယ်လူချစ်လူခင်လည်းပေါ်မယ်နောက်တစ်ခုကကိုကလည်းအများသူငါကိုဘာလေးပဲဖြစ်ဖြစ်နှုတ်ဤဆောင်မှခြင်းကိုဤဆောင်မှခြင်းအဲ့လိုကူညီပေးရမယ်လို့လည်းတွေ့ရပါတယ်။
တနင်္ဂနွေသားသမီးရဲ့အခြေအကံကိုကြည့်လိုက်တဲ့အခါမှာဒီအချိန်ကနည်းနည်းညင်နေတဲ့ထဲမှာပါတယ်။ဒါကြောင့်မို့လို့ညင်နေတယ်ဆိုတဲ့အချိန်မှာကောင်းသောညင်ခြင်းပဲဖြစ်ပါစေ။ဆိုးသောညင်ခြင်းဆိုတာကတယောက်နဲ့တယောက်အဆက်အသွယ်တွေမရှိတော့လား။တယောက်နဲ့တယောက်သွေးအီးသွားတာအဲ့လိုမျိုးလေးတွေမဖြစ်အောင်တယောက်ယောက်ကနေပြီးတော့ညင်နေဆိုရင်စတင်ပြီးမှဖန်တီးပေးပါ။တန်ရုံးစင်မပြတ်နိုင်တဲ့သူ၊တန်ရုံးစင်အရင်ကြီးလို့နေသူကပဲစတင်ပြီးတော့မှကိုယ့်ဘက်ကနေအရာရာကိုပေါ့နော်တခုခုဆိုလှမ်းပြီးတော့မှကိုချစ်သူညင်နေပြီးသွေးအီးသွားပြီးကိုရိုးသူတို့ခံစားသွားပြီဆိုလို့ချင်းကောင်းသောအကြောင်းတရားလေးတွေကိုသူ့ကိုဂယုစိုက်ပြလိုက်ပါဒါဆိုရင်တော့အဆင်ပြေပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အိမ်တော်ရှင်မိတ်ဆွေတို့ကြည့်ရတဲ့အခါမှာအိမ်တော်ကြီးမှာသားသမီးနဲ့ပတ်သက်ပြီးတော့မှကို့အကြောင်းတော့မဟုတ်ဘူးသားသမီးနဲ့ပတ်သက်ပြီးတော့မှဥမာသားသမီးကြောင်းတက်ဖို့အတွက်ငွေကြေးလိုတာဥမာသားသမီးအလုပ်ကိုင်းအတွက်နိုင်ငံခြားသွားဖို့လိုအပ်နေတာအဲ့ဒီအတွက်ငွေကြေးကိစ္စလေးတွေမှာအခက်အခဲလေးတွေရှိနေတတ်ပါတယ်တနင်္ဂနွေသားသမီးရဲ့ကျန်းမာရေးကိုကြည့်လိုက်တဲ့အခါမှာဒီလိုအချိန်ကာလကကျန်းမာရေးနဲ့ပတ်သက်ပြီးဆိုလို့ရှိရင်ရင်ညွန့်လေးအောင်တာ၊နောက်ကျောလေးအောင်တာအဲ့လိုမျိုးတို့ဆိုရင်အသက်ရှူချက်တာဒီရင်ပတ်နဲ့ပတ်သက်တဲ့အရာပေါ့နော်ဟိုအသက်ရှူချက်ခြင်း၊အသက်ရှူမဝခြင်း၊ရင်ညွန့်အောင်ခြင်း၊လေးအောင်ခြင်းလည်းဖြစ်တတ်ပါတယ်အဲ့ဒါလေးတွေကိုစိုက်ပြပါနော်တနင်္ဂနွေသားသမီးရဲ့ငြင်းချမ်းမှုကိုကြည့်လိုက်တဲ့အခါမှာဒီတစ်ပတ်ရဲ့ငြင်းချမ်းမှုတွေကအီးအီးချင်းချင်းနဲ့ငြင်းငြင်းညောင်းညောင်းနဲ့ငြင်းချမ်းမှုတွေဝင်လာမဲ့တယ်ပေါ့ပါပါတယ်ကံကိုကြည့်လိုက်တဲ့အခါမှာကံနဲ့ပတ်သက်တဲ့အခွင့်အလမ်းကောင်းများစွာဝင်လာဖို့ရှိပါတယ်။နောက်တစ်ခုကထီတို့ကံဆန်းလို့သူမိတ်ဆွေတွေဒီတစ်ပတ်မှာ၃လုံးကိုအပိုင်ကံပြီးတော့ထီတို့ကံဆန်းမယ်ဆိုရင်ဒီနေ့ကလေးသားသမီးတွေထီကံအားလည်းကောင်းနေမှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ရင်တော့ဝင်လာတဲ့လက်လာပါတွေဟာမိမိအတွက်တူတူသိသိကလေးနဲ့စုစုစည်းစည်းကလေးထားမယ်ဆိုရင်လိုအပ်တဲ့အမှန်လိုအပ်နေတဲ့အရာမှန်သမျှမဝယ်ဘဲနေလို့ရတဲ့အရာဆိုလို့ချင်လုံးဝမဝယ်ဘဲနဲ့ခဏလေးရက်ထားပေးပါ။ငွေကြေးနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်တည်းမှာဝင်လာတဲ့ငွေကြေးကိုတတ်နိုင်တဲ့တော့စုစည်းနိုင်မယ်ဆိုရင်ကို့အတွက်ငွေအထုထွေလေးတွေပို့ပြီးစုပြီးမယ်လို့လည်းတွေ့ရပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မိမိမှာနည်းနည်းလေးပေါ့နော်ကိုကပြောလိုက်ပြီးဆိုလို့ချင်ကိုပြောတဲ့အရာလေးတွေကိုဆွေမျိုးသားချင်းတော်တကောင်ဒီကိုမောင်မတော်တကောင်အဲ့လိုမျိုးတွေကတခုခုဆိုလို့ချင်းပိတ်ပင်တာတခုခုဆိုရင်တားမြစ်တာအဲ့လိုလေးတွေတွေပဲစိတ်အနှောက်အယှက်ရှိရပါတယ်။ကျန်တဲ့ထူးထူးတူတူဆူဆူဝိုင်းဘာမှမတွေ့ရဘူးရှင်။အဲ့တော့တနင်္ဂနွေသားသမီးအတွက်ကိုဆရာမရေရာလေးပေးချင်ပါတယ်။အဲ့တော့အကောင်အဆိုးလေးညီညွတ်မျှတသွားအောင်နောက်တစ်ခါကျတော့ကံအထောက်ပံ့လေးတွေရရှိသွားစေဖို့အတွက်ပြုလုပ်ဆောင်ရမယ့်ရေရာလေးကတနင်္ဂနွေသားသမီးတွေဘယ်နေ့မှမဆိုညနေ၄နာရီတီတီမှာအဝါရောင်ပန်းလေးကိုပွင့်ကိုမိမိအိမ်ပြားမှာတော်၎င်းနောက်တစ်ခါကျတော့ဇီးဒီမှာတော်၎င်းနောက်တစ်ခါကျတော့စိုင်မှာတော်၎င်းဒီအဝါရောင်ဖြည့်ပြီးရောနေ့စီပန်းပဲဖြစ်ဖြစ်ခန္ဓာမပဲဖြစ်ဖြစ်ဘေးအဝါရောင်လေးပဲဖြစ်ဖြစ်အဝါရောင်ပန်းလေးကိုပွင့်ကိုတူတန်းပေးပြီးတော့ကိုလိုအပ်နေတဲ့အရာလေးကိုစုတောင်းလိုက်ပါဒါဆိုရင်တော့တနင်္ဂနွေသားသမီးဒီတစ်ပတ်မှာဘေးကိစ္စလေးပဲရည်ရွယ်ရည်ရွယ်အမြန်ဆုံးအစီအစဉ်သွားမှာပဲဖြစ်ပါလိမ့်ရှင်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးသွားကြပါဦးခင်ဗျာတနင်္လာသားသမီးများအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေတပတ်စာဟောစဉ်လေးကြည့်ပါပြီကျေးဇူးတင်ပါတယ်မဝါကြီးကလူတွေလည်းမအများကြီးချေပေးထားလို့ကျေးဇူးတင်တယ်နော်တနင်္လာသားသမီးတွေလက်ရှိအခြေအနေမှာလေအလုတ်ကင်နဲ့ပတ်သက်ပြီးတော့ဒီလိုကာလမှာအလုတ်လုတ်တဲ့အခါမှာသတိလေးထားပြီးတော့လုပ်လုပ်ပါဘာကြောင့်သတိလေးထားပြီးတော့လုပ်လုပ်စေချင်တာလဲဆိုရင်သွားတတိလာတတိပေါ့နော်အမြင်နဲ့တတိထားပါနောက်တစ်ခုကတနင်္လာသားသမီးတို့ဆရာမအကြံပေးချင်တာကအလုံးနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်ထဲမှာနာမည်ကုန်သိခါကြစရာလေးတွေဖြစ်တတ်ပါတယ်အဲ့ဒါဘာနဲ့ဆိုင်လဲဆိုတော့လုပ်ရတဲ့အဓိကမဟုတ်ဘဲနဲ့အပြောဟာအဓိကဖြစ်နေပါတယ်ဒါကြောင့်မို့လို့အပြောလေးကိုတတိလေးထားလိုက်ပါကိုပြောလိုက်တဲ့အပြောစုလေးဟာအထက်လူကြီးတော်၎င်းပေါ့နော်ကိုရဲ့အဲ့လိုမျိုးဟိုတစ်ဖက်ကလုပ်ဖို့ကင်ဘက်ရဲ့နည်းနည်းလေးအဲ့လိုမျိုးပေါ့နော်သိခါတရားလေးတွေကိုထိခိုက်စေပါတယ်ဒါကြောင့်မို့လို့အပြောဆိုနဲ့ပတ်သက်ရင်တတိလေးထားပေးလိုက်ပါ။ဘာလို့ဆိုကိုလည်းဂုံသိက္ခာချခံရတဲ့တည်းအဲ့ဒီအကြောင်းတရားလေးရှိတဲ့အတွက်ကြောင့်မလို့ဘယူးဆိုင်ပါ။နောက်တစ်ခုကအယောင်းဝယ်လုတ်ကင်နေသူတွေဆိုရင်လေဒီတစ်ပတ်ထဲမှာကိုလေဒါကြောင့်မလို့ဒီတစ်ပတ်ထဲမှာစုံပြည့်ချက်ခဏလေးရက်ပြီးတော့မှစဉ်းစားပါစုံပြည့်ချက်ကိုမြဲမြဲဆန်ဆန်မချပါနဲ့။ဘာလို့လဲဆိုတော့ဒီတစ်ပတ်ထဲရဲ့ကဲ့ရဲ့နမိတ်ပုံရအောင်ကြည့်လိုက်တဲ့အခါမှာအင်မတန်မှအားနည်းနေပါလေ။ဒါကြောင့်ပြောတာလည်းဖြစ်ဖြစ်ဆိုတာပဲဖြစ်ဖြစ်လုတ်တာကင်တာလေးတွေပဲဖြစ်ဖြစ်တတိလေးထားပြီးတော့လုတ်ကင်ပါတနင်္လာသားသမီးရဲ့ဥစ္စာပစ္စည်းကိုကြည့်လိုက်တဲ့ပျော်ဒီတို့ကန်ဆန်းမေးဆိုရင်ဒီကန်အားလည်းကောင်းပြီမှာပဲဖြစ်ပါတယ်။နောက်တစ်ခုကကန်နဲ့အလုပ်လုပ်တဲ့ base တွေဆိုရင်ဒီတစ်ပတ်တည်းမှာအင်မတန်မှကန်ရဲ့အခွင့်အလမ်းကောင်းများစွာကိုရရှိစေမှာပဲဖြစ်ပါတယ်။
လက်လာဘနဲ့ပတ်သက်ပြီးတော့ဝင်လာတဲ့လက်လာဘဝင်လာတဲ့ငွေကြီးကန်ဆန်းလို့ဝင်လာတာပဲဖြစ်ဖြစ်ကိုလုံးလို့ဝင်လာတာပဲဖြစ်ဖြစ်အဲ့ဒီလိုမျိုးဝင်လာတဲ့ငွေကြီးဟာဒီတစ်ပတ်ထဲမှာလုံးဝမမြဲသေးပါဘူးငွေစုလည်းမရသေးပါဘူးတစ်ဖက်ကဝင်တယ်တစ်ဖက်ကထွက်ဖို့အတွက်အစဉ်သိရှိနေပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာကိုခြုံကြည့်လိုက်တဲ့အခါမှာထွေထွေထူးထူးတော့ပူပန်စရာမရှိဘူးဒါပေမဲ့မိမိစိတ်ထဲမှာပေါ့နော်အလိုမကျတာမိမိစိတ်ထဲမှာမတင်မကျဖြစ်တာအဲ့ဒီလိုကိစ္စရက်ကလေးကြီးကတော့တကယ်ဒီစိတ်အနှောက်အယှက်ဖြစ်ပြီးတော့ပူပန်ရတတ်ပါတယ်ဒါတွေဟာလည်းမပြောပါတော့ပါဘူးဒါကြောင့်တနင်္လာသားသမီးတွေအတွက်ကိုအလို့အကန့်နဲ့ပတ်သက်တဲ့အခြေအနေရောနောက်တစ်ခုကကျတော့ဝေးကြီးနဲ့ပတ်သက်ပြီးတော့ပြောတာဆိုတာလေးတွေမှာလည်းအမှားယွင်းမရှိရလေအောင်ကိုယ့်ဘက်ကရည်ရည်ရလေးတွေကိုပြုစီချင်ပါတယ်ပြုလို့ဆောင်ရမယ့်ရည်ရည်ရလေးကရောင်စုံရဲ့ကိုးလက်ကိုမိမိရဲ့မွေးနံတောင်မှာလှူပေးပါလှူပေးခြင်းဖြင့်ကိုလိုအပ်သောစုကိုတောင်းပါဒါဆိုရင်တော့တင်္ဂလာသားသမီးအတွက်ဘယ်ကိစ္စပဲခက်ခဲနေပါစေတည်ကြဖို့အဆင်ပြေကောင်းပါပဲဖြစ်ပါတယ်ယတိယာရေးမင်္ဂလာပါသမီးတက်လာပြီကျေးဇူးတင်ပါတယ်လိုင်းရပါလေအဲ့လိုလိုင်းကြကြသွားတဲ့အတွက်ကြောင့်မို့အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာအင်္ဂါသားမိများအတွက်ဖြစ်ပါတယ်လိုင်းလေးမကောင်းတဲ့အတွက်ကြောင့်ဆရာမမြန်မြန်လေးသွားလိုက်မယ်နော်ဘာလို့လဲဆိုတော့လိုင်းနေကြသွားမှာဆိုတာနဲ့ဆရာမမြန်မြန်လေးဟောပေးလိုက်မယ်နော်အင်္ဂါသားသမီးရဲ့ဟောစဉ်လေးကိုကြည့်လိုက်တဲ့အခါမှာအင်္ဂါသားသမီးဒီတစ်ပတ်ထဲမှာအလုံးနဲ့ပတ်သက်ပြီးတော့အင်မတန်မှအလုံးကောင်းကောင်းလေးတွေရဖို့ရှိတယ်အလုံးနဲ့ပတ်သက်ပြီးပြောထားတဲ့သူတွေလည်းတေချာဖို့အလုံးရဖို့ရှိတယ်လာစားကောင်းကောင်းအလုတ်ကောင်းကောင်းနဲ့ရဖို့တွေ့ရတယ်။နောက်တစ်ခါကျတော့ခရီးထွက်ပြီးတော့မှအလုတ်လုံးမဲ့သူတွေလည်းပဲတီချာဘောက်ကိုအလုတ်နဲ့ပတ်သက်ပြီးတော့အစဉ်ပြေမင်းဆိုတဲ့နမိတ်ကလေးတွေ့ရပါတယ်။နောက်တစ်ခါကျတော့အယောင်ဝယ်လုတ်ကင်တဲ့မိတ်ဆွေတွေဆိုရင်ညောင်မဝယ်ပန်းတွေပွင့်လန်းပြီးနောက်တစ်ခါကိုလုတ်တဲ့အရာလေးတွေမှလည်းများဆိုရင်လည်းပဲတကို့အားပေးမဲ့သူပေါ့နော်ကိုတကူကူထောက်ခံမဲ့သူအဲ့လိုမျိုးတွေအများကြီးတွေ့ကြရပါလိမ့်မယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့မိမိမှာရှိနေတဲ့အရာတွေအားလုံးအလိမ်ခံရတဲ့ပါတယ်။ဒါကြောင့်မို့လို့ငွေချီတာငွေငားတာပစ္စည်းငားတာဒါတွေကိုသတိထားပြီးတော့မှလုပ်နိုင်စေချင်ပါတယ်။မိတ်ဆွေကံကိုကြည့်လိုက်တဲ့အခါမှာမိတ်ဆွေတွေအပေါင်းအသင်းတွေဆရာသမားတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိဖို့ဟိုတွေ့ရပါတယ်။နောက်တစ်ခုကမြေနဲ့ပတ်သက်ပြီးတော့အယောင်ဝယ်လုပ်ကင်တဲ့သူတွေဆိုရင်လည်းပဲဒီတစ်ပတ်တော်တွင်ထဲမှာမြေကိစ္စစကားပြောဆိုရပြီဆိုတာနဲ့တေချာပေါက်မြေရောင်းထုတ်ဖို့လည်းတွေ့ရပါတယ်။အိမ်နဲ့ပတ်သက်ပြီးကြည့်တဲ့အခါမှာမိမိနဲ့အိမ်နဲ့ကအမြဲတမ်းအတိုက်ခံလေးတွေများနေတတ်ပါတယ်။အဲ့တော့အိမ်ကဖြစ်စီခြင်းတဲ့ပုံစံတစ်မျိုးမိမိဖြစ်စီခြင်းတဲ့ပုံစံတစ်မျိုးဒါကြောင့်မလို့အတိုက်ခံလေးတွေများနေရတဲ့အတွက်ကြောင့်မလို့အိမ်နဲ့ပတ်သက်ရင်တော့ခြေတလေးတွေပြောရတတ်ပါတယ်။အောက်လက်ငယ်သားညီကိုမောင်နှမသားသမီးဆွေမျိုးတွေနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအာယုံနောက်ဆရာတွေတစ်ခုပြီးတစ်ခုပေါ်လာတတ်တယ်။သူတို့အတွက်ကိုခေါင်းရှုပ်ရတတ်တယ်။သူတို့အတွက်ကိုတာဝန်ယူမှုတာဝန်ခံမှုတွေကိုအများကြီးလုပ်ပေးရတတ်ပါတယ်။အင်္ဂါသားသမီးရဲ့ယံအနေအယူကြည့်တဲ့အခါမှာယံနဲ့ပတ်သက်တဲ့ဥစ္စာသူများကိုတိုက်ခိုက်တာသူများကိုဟိုတခုခုဒုက္ခပေးဖို့ရည်ရွယ်နေတာကိုကြံရွယ်နေတာအဲ့ဒါလေးတွေ့ရပါတယ်ဒါကြောင့်ဂရုစိုက်ပြပါနော်အင်္ဂါသားသမီးရဲ့အခြေအယူကြည့်လိုက်တဲ့အခါမှာအနီးမှာရှိနေတဲ့ချစ်သူကိုရည်စားတယ်တော့မဆိုလိုပါဘူးအဝေးကိုရောက်နေတဲ့အဲ့ဒီချစ်သူရည်စားတယ်ဆိုလို့ချင်းချစ်သူနဲ့စိတ်ဆိုးနေတာချစ်သူနဲ့အဆက်အသွယ်ပြတ်နေတာချစ်သူနဲ့အဆင်မပြေဖြစ်နေတာအဲ့ဒီကိစ္စရရဲ့ဒီတစ်ပတ်အတော်တွင်ထဲမှာတေချာဖို့အဆက်အသွယ်လေးရမယ်အဆင်လေးပြေမယ်စိတ်ကြည်ညိုချမ်းသာမှုတွေရရှိပါလိမ့်မယ်အိမ်တော်ရှင်မိတ်ဆွေတွေကိုကြည့်လိုက်တဲ့အခါမှာအိမ်တော်ရေးနဲ့ပတ်သက်ပြီးတော့မိမိအိမ်တော်ဘက်ကမိမိကတစ်ခုပြီးတစ်ခုပေါ့နော်အလိုမကျတာတော့မိမိအိမ်တော်ဘက်ကမိမိကိုမကျင်နာတာမိမိကိုဂရုမစိုက်တော့တာအဲ့လိုမျိုးတွေခံရတတ်ပါတယ်အင်္ဂါသားသမီးရဲ့ကျန်းမာရေးအခြေအနေကိုကြည့်လိုက်တဲ့အခါမှာဒီတစ်ပတ်ထဲမှာဖျားတာနာတာလေးတွေကိုအများကြီးဖြစ်တတ်ပါတယ်အဓိကတော့အေးပတ်တာလေးသတိထားပေးပါဒီယာတီနဲ့ပတ်သက်တဲ့အကြောင်းအရာဖြစ်တဲ့အတွက်ကြောင့်မို့လို့နည်းနည်းလေးအေးပတ်ခြင်းကိုဂရုစိုက်ပါဒီနေ့ထူးထူးလေးနေပေးပါငြိမ်းချမ်းမှုအခြေအနေကိုကြည့်တဲ့အခါမှာမိမိဘက်ကနေပြီးတော့အေးချမ်းခြင်းတွေငြိမ်းချမ်းခြင်းတွေရရှိလာမယ်အပြည့်အဝခံစားရမယ်အပြည့်အဝဆန်စားရမယ်ဘာကိစ္စလေးပဲရည်ရွယ်ရည်ရွယ်ပေါ့နော်အဲ့ရည်ရွယ်တဲ့ကိစ္စမှန်သမျှအလုံးစုံအစီအပြေမယ်အဲ့ဒီငြိမ်းချမ်းခြင်းတွေကမိမိစီကိုရောက်လာမယ်လို့တွေ့ရပါတယ်ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာဒီတစ်ပတ်မှာအင်္ဂါသားသမီးတွေကံလုံးဝမကောင်းပါဘူးဒါကြောင့်မို့လို့ကံနဲ့အလုလုတဲ့သူတွေဆိုလို့ချင်းချိချိန်ပြီးတော့မှလုတ်ကံမှာနောက်တစ်ခါကျမိမိစီကိုကံမျက်နှာသာမပေးတဲ့အတွက်ကြောင့်မို့လို့ဒီထီထိုးတာပဲဖြစ်ဖြစ်ထီကန်ဆန်းတာပဲဖြစ်ဖြစ်တတိလေးထားပြီးတော့မှလုတ်ကင်မှာအယံကံရောလောဘတွေနဲ့ဘယ်အရာမှမလုတ်ပါနဲ့ပုံမှန်လေးပဲလုတ်သွားပေးပါလောဘထည့်လိုက်ပြီဆိုတာနဲ့ဒီတစ်ပတ်လုံးအတွက်ကိုပုံမှန်ငွေကြီးဆုံးရှုံးဖို့တွေ့ရပါတယ်နောက်တစ်ခုကကျတော့အင်္ဂါသားသမီးရဲ့အတွက်ကို
ကံကောင်းတဲ့ lucky number ကလေးကကြတော့ငားတစ်လုံးပဲဖြစ်တယ်ဒါကြောင့်မလို့ထီကန်ဆန်းမယ်ဆိုရင်တော့ငားပါတဲ့ခဏလေးကိုထီကန်ဆန်းပါလက်လာပါနဲ့ပတ်သက်ပြီးတော့ကိုယ်စီမှာရှိနေတဲ့ငွေကြီးရောဝင်လာမဲ့ငွေကြီးရောဘာတစ်ခုမှမမြဲသေးပဲနဲ့အကျွေးတင်မယ်အကျွေးဆုံးမယ်ဥပမာငွေကြီးနဲ့ပတ်သက်ပြီးဆိုရှိတာလေးကုန်တဲ့အပြင်ကိုအကျွေးနဲ့တင်တတ်တယ်ဒါမှမဟုတ်ရဆရာရှိတဲ့သူဆိုလို့ချင်းလည်းလုံးဝမရပဲနဲ့ကြန့်ကြာနေတယ်တစ်ဖက်ကမရတော့ကိုယ်တစ်ဖက်ကိုပေးရမှာတစ်ဖက်ကိုဒီလုံးဝမဲ့ကိစ္စတွေဆိုရင်အကုန်လုံးရက်တန်နေတတ်တယ်အဲ့လိုလေးကြုံရတတ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတယ်ရှိတယ်ဆိုတော့အဓိကတော့မိမိထက်အသက်ကြီးတဲ့သူတွေနောက်တစ်ခါအမတော်၎င်းနောက်တစ်ခါအမေတော်၎င်းနောက်တစ်ခါအတော်တော်၎င်းအဲ့ဒီလိုမျိုးတွေနဲ့ပတ်သက်ပြီးတော့အင်မတန်မှခေါင်းရှုပ်ရမယ်စိတ်ရှုပ်ရမယ်တစ်ခုပြီးတစ်ခုဆိုသလိုအကြောင်းတရားတွေပေါ်လာတတ်ပါတယ်ဒါကြောင့်အင်္ဂါသားသမီးကြီးဒီတစ်ပတ်မှာအနေငယ်လေးအားနေတဲ့အတွက်ကြောင့်မလို့ရည်ရည်လေးအလေးနဲ့ထားပြီးတော့မှလုပ်စီချင်ပါတယ်အင်္ဂါသားသမီးတွေလုပ်ပြရမယ့်ယရိယာလေးကမိမိနေအင်္ဂါဘုရားမှာတောက်တော်ရီကိုးခွဲအဲ့ဒါနေ့စဉ်နေ့စဉ်ပုံမှန်မနေ့တကြိမ်နောက်ပြီးတော့ညတကြိမ်အဲ့လိုလေးပုံမှန်လုပ်ပြခြင်းအတွေ့ကိုဖြစ်ကျင်တဲ့ကိစ္စတွေနဲ့ဆုတောင်းပါကိုဖြစ်နေတဲ့အခက်အခဲတွေကိုလည်းပဲသိချတိုင်တယ်ပါဒါဆိုရင်တော့ဒီတစ်ပတ်လုံးမှာအဆအဆရအဆင်ပြေပြီးတွေ့ရပါလိမ့်ရှင်အခုတခါဆက်လက်နားဆင်ရမှာကတော့ပௌထုသားတိမြတ်ကဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးတော့ကြအောင်ပါခင်ဗျာလက်ရန်ရှေ့ရလေးလည်းလှုပ်ပေးခဲ့ဖို့လေးစားစားပန်ကြားလိုက်ပါတယ်ခင်ဗျာဘုဒ္ဓဥသာသမီးတွေအတွက်ဟောပြောပေးမှာဖြစ်ပါတယ်ဘုဒ္ဓဥသာသမီးတွေလက်ရှိလုံးဝမဲ့အလုတ်ကင်နဲ့ပတ်သက်ပြီးဆိုရင်ဘာလေးပဲလုံးလုံးကိုယ့်ဘက်ကလေကံဉဏ်ဝရိယသုံးခုဆိုတဲ့နေရာမှာဉာဏ်နဲ့ဝရိယကိုအားစိတ်ဖို့ပဲလိုပါတော့တယ်ကံအင်မတန်ကိုကောင်းနေပါပြီအလုတ်နဲ့ပတ်သက်ပြီးတော့အစီအပြေမယ်လို့တွေ့ရပါတယ်ဥစားပစ္စည်းနဲ့ပတ်သက်ရင်လည်းပဲတောက်လျှောက်ကိုငွေကြီးပဲရီမန်းရီမန်းဟိုတကုတ်ကူတံမှုကြီးပစ္စည်းလေးကိုပဲရီမန်းရီမန်းအဲ့ဒီကိစ္စလေးတွေဟာဒီပတ်တဲ့ဘက်မှာတေချာပေါက်ဝင်လာမင်းလို့တွေ့ရပါတယ်မိတ်ဆွေကံကိုကြည့်တဲ့အခါမှာမိတ်ဆွေတွေနဲ့ကိုနဲ့အစင်မပြေမှုတွေတကုတ်ကြီးတစ်ခုကြုံရတတ်တယ်မိတ်ဆွေကဖြစ်ချင်တာတစ်မျိုးကိုဖြစ်စေချင်တာတစ်မျိုးအဲ့ဒီလိုမျိုးတွေနဲ့ညှိယူလို့မရဘူးဖြစ်တတ်တယ်နော်ဒါကြောင့်မိတ်ဆွေနဲ့ပတ်သက်ရင်စိတ်ညစ်ရတတ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာမိမိကိုကိုကိုမရှိတဲ့ပေါ့နော်ငွေကြီးနဲ့ပတ်သက်တာတော့၎င်းနောက်တော့ကိုမရှိတဲ့ဒီအလုတ်ကင်နဲ့ပတ်သက်တာတော့၎င်းအဲ့ဒါလေးတွေကိုအကြောင်းပြုပြီးတော့အင်ကိုပတ်ဖို့ရတတ်တယ်။ဥမာအင်ကိုပတ်ဖို့ရတယ်ဆိုတာကလေဘုဒ္ဓဘုရားသမီးတွေကအင်ကိုအင်မတန်မှဂိမ်းစိတ်ပါတယ်အင်မတန်မှကြည်ပါတယ်သို့တော့ကိုကလုတ်ပေးရမယ့်ကိစ္စတွေမှာဟိုအနေငယ်ကိုဘက်ကချုံရင်တက်ပြီးတော့အင်ကပြန်ပြီးတော့ဖြည့်ဆည်းပေးရတဲ့အားများတဲ့အတွက်ကြောင့်မို့လို့ကိုပံပိုးရတဲ့အရာတကူဟာသူတို့ကိုဖြည့်ပေးတဲ့အရာတော့မှမရှိဘူးဒါကြောင့်မို့လို့ကိုဘက်ကနေပြီးတော့ပံပိုးတဲ့အခါမှာလည်းပဲအားနေတတ်တယ်ပံပိုးနေရတယ်သို့တော့အားနေတယ်လို့တွေ့ရပါတယ်အောက်လက်ငယ်သားသားသမီးယူကူမောင်မားနဲ့ပတ်သက်ရင်အင်မတန်မှခေါင်းရှင်ဝါတယ်အင်မတန်မှစိတ်ရှင်ဝါမယ်နောက်ဒီတပတ်တာကာလတကူကြည့်လိုက်တဲ့အခါမှာကိုထည့်ကြီးခဲ့တဲ့သူတွေကိုရဲ့ဆွေမျိုးတွေကအမြင်နဲ့ကိုအပြစ်မြင်တတ်တယ်ကိုညှဉ်းညံ့တတ်တယ်လို့တွေ့ရပါတယ်။ဒါကြောင့်ကိုကနေတာထိုင်တာပြောတာဆိုတာသွားတာလာတာလေးတွေကိုသတိတိထားပါ။ကိုအမုန်းပွားမှာဆိုလိုပါ။ရန်အန်ဒီရေလုံးဝမတွေ့ရပါဘူး။ရန်အန်ဒီရေမရှိဘူး။ရန်အန်ဒီရေကင်းပါတယ်။လူချစ်လူခင်လည်းပေါ်ပါလိမ့်မယ်။ကိုမှငွေကြီးခက်ခဲလို့လူအပ်ပြီဆိုရင်တော့မှပဲ။ကူညီပေးမဲ့သူကအစင်သင့်ရှိပါတယ်။ဒါကြောင့်မို့လို့ကိုမှရန်အန်ဒီရေလုံးဝမတွေ့ရပါဘူး။ဘုဒ္ဓဥသာသမီးရဲ့အခြေအကံကိုကြည့်တဲ့အခါမှာချစ်သူရည်းစားတွေအတွဲတွေဒီကဒီတစ်ပတ်အတော်အတွင်းတွေကိုကြည့်လိုက်တဲ့အခါမှာအင်မတန်မှစိတ်ဆိုးတာအင်မတန်မှစိတ်ကောက်တာအင်မတန်မှနားလည်မှုလွဲတာအဲ့ဒီတစ်ပတ်တာကိုတွေ့နေရပါတယ်။အိမ်တော်ရှင်မိတ်ဆွေတွေအတွက်ကလည်းမိမိအိမ်တော်ဘက်ရဲ့ငွေကြေးကိစ္စတွေကြောင့်မို့လို့အမြဲတမ်းဆိုသလိုရက်နေတိုင်းနေတိုင်းဇက်တိုက်ဆိုသလိုစကားများနေရတယ်မျက်နှာချင်းဆိုင်လို့မရဘူးမျက်နှာချင်းဆိုင်လိုက်ပြီဆိုတာနဲ့ပြဿနာလေးတွေတက်ပါတယ်ဒါလေးသတိထားပေးပါဘုဒ္ဓဥသာသမီးရဲ့ကျမ်းမာရေးကိုကြည့်လိုက်တဲ့အခါမှာအဓိကအမြဲခေါင်းနောက်နေတာအမြဲအိပ်ကြီးမဝသလိုခံစားရတာအမြဲတမ်းအာယုံကြောတွေအားနေရတာဒါလေးတွေကိုပြန်ဆိုင်ပေးပါငြိမ်းချမ်းမှုကိုကြည့်လိုက်တဲ့အခါမှာဒီတစ်ပတ်အတွက်ကတော့လုံးဝမငြိမ်းချမ်းသေးဘူးဒါကြောင့်မလို့ဒီတစ်ပတ်အတွက်မငြိမ်းချမ်းသေးပဲနဲ့တစ်ခုပြီးတစ်ခုဆိုသလိုအာယုံနောက်ဆရာလေးတွေကပေါ်လာတတ်ပါတယ်ဒါကြောင့်ဘာသာရေးကိုအဓိကဖိဖိစီစီလေးဆက်မှလုပ်ကင်စေချင်ပါတယ်ဘာသာရေးကိုအရင်အတက်ကိုပို့ပြီးတော့မှလုပ်ကင်ပါကံနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာဒီတစ်ပတ်တည်းမှာတေချာပေါက်ကံရဲ့အခွင့်အလမ်းကောင်းတွေကိုရရှိပါလိမ့်မယ်။အဲ့တော့ကံနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်မှာ
လေးတလုံးကိုထီထိုးကန်ဆတ်မယ်ဆိုရင်ဘုဒ္ဓဘုရားသမီးတွေထီကန်အားလည်းအင်တန်မှကောင်းပြီလို့တွေ့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာမစဲတဲတဲနဲ့ရရှိပိုင်ဆိုင်မှာဖြစ်ပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေကြည့်လိုက်တော့အားလုံးကိုခြုံငုံပြီးကြည့်လိုက်တဲ့အခါမှာချွေတွေထူးထူးရယ်လို့ကိုယ်မှာပူပန်စရာမရှိပါဘူး။ဒါပေမဲ့စိတ်အနှောက်အယှက်ကလေးတွေစိတ်ကတိကောက်ဖြစ်စရာလေးတွေကြုံရတတ်ပါတယ်။အဲ့တော့ဘုဒ္ဓဘုရားသမီးတွေအတွက်ကိုဆရာမရည်ရည်လေးပြချင်ပါတယ်။ဘုဒ္ဓဘုရားသမီးတွေပြုလုပ်ဆောင်ရွက်ရမယ့်ယတရားလေးကထီးဖြူအသေးလေးတွေဒီပဲကိုးလက်ကိုနေအိမ်တော်၎င်းနောက်တစ်ခါမွေးနံတောင်းတော်၎င်းအဲ့ထီးဖြူကိုးလက်ကိုထူထမ်းပေးပြီးတော့မှကိုယ့်ရဲ့ခက်ခဲနေတဲ့ဘယ်အခက်ခဲလေးပဲဖြစ်ဖြစ်ကိုယ့်ရဲ့အာရုံနှောက်နေတဲ့ဘယ်ကိစ္စပဲမဆိုတီချာဆူတောင်းလိုက်မယ်ကြာကြာနာနာထူထမ်းလိုက်မယ်ဆိုရင်ကျင်းတည်ပေါ့အဆင်ပြေတော့မှာပဲဖြစ်ပါရဲ့ရှင်အခုတစ်ခါနာဆင်ရမှာကတော့ကျောင်းသားပြည်သားမိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုင်ရန်ရှေရာလေးလည်းလှုပ်ပေးကြကြပါလို့လေးစားစွာပန်ကြလိုက်ပါတယ်ခင်ဗျာကျောင်းသားပြည်သားမိများအတွက်ဖြစ်ပါတယ်ကျောင်းသားပြည်သားမိတွေတပတ်စာဟောဆရာလေးကြည့်ပါပြီကျောင်းသားပြည်သားမိတွေအလုံးနဲ့ပတ်သက်ပြီးတော့အခွင့်အလမ်းကောင်းတွေပေါ်လာဖို့ရှိပါတယ်နောက်တစ်ခုကကြတော့တချို့ဆိုရင်အလုံးမရသေးတဲ့သူတွေအလုံးနဲ့ပတ်သက်ပြီးတော့ရည်ရွယ်နေတဲ့သူတွေငါဒီအလုပ်ကလေးကနေပြီးတော့မှနောက်ထပ်အလုပ်ကလေးကိုပြောင်းရင်ကောင်းမလားပြောင်းလိုက်ပါကောင်းပါတယ်ရေးရေးပြောင်းပါတရားပေါ့အဆင်ပြေပါလိမ့်မယ်နောက်တစ်ခါကျတော့ဒီလုံးမှာလုံးနေတန်လိုက်နေကိုယ်အစိတ်ထဲမှာမပျော်ဘူးလို့ခံစားမိတယ်ဆိုတော့ချင်းနောက်အလုပ်ကိုကိုချိတ်ပါချိတ်လို့အဆင်ပြေပြီโอเคပြီဆိုတာနဲ့ဒီလုံးကနေတခါတည်းတန်းပြီးတော့မှရေးရေးထွက်ပြီးတော့မှနောက်အလုပ်ကိုပြောင်းရွှေ့ပါတချို့ဆိုလို့ချင်းအလုပ်နဲ့ပတ်သက်ပြီးတော့တွန်းဆုံတွန်းဆုံလေးဖြစ်နေတာလေးရှိတယ်ဒီမှာကတော့အလုပ်ငန်းနဲ့ပတ်သက်ပြီးတော့ကောင်းသောပြောင်းလဲခြင်းတွေပေါ်မယ်အဲ့ဒီကောင်းသောပြောင်းလဲခြင်းတွေဟာမိမိအတွက်အင်မတန်မှလစာကောင်းခြင်းနေရာကောင်းခြင်းယာတုထဏန္တရာကောင်းခြင်းဆိုတဲ့ဟာလေးကိုတွေ့ရပါတယ်ဒါကြောင့်အစဉ်ပြေမယ်အယောင်းဝယ်လုတ်ကင်တဲ့သူတွေဆိုရင်လည်းဒီတစ်ပတ်မှာရောင်းအားတွေပို့ပို့ပြီးတော့မှတိုးတက်သွားစေမယ်ဒေါမန့်ဝက်ပိုင်းတွေပွင့်လန်းလာမယ်ကိုယ်ပစ္စည်းနဲ့ပတ်သက်ပြီးတော့လည်းကိုယ်မှာကုန်တွေအပြည့်နဲ့ရောင်းဖို့အတွက်ကိုတည်ချာကြကြနာနာအာယုံဆိုင်ပြီးရောင်းဖို့ပဲလိုပါတော့တယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့အဓိကကတော့ကိုယ်မှာရှိနေတဲ့အရာလေးတွေကိုထုတ်သုံးရတတ်ပါတယ်။ဥပမာတစ်ခုခုကိုပေါ့နော်ကိုကတယောက်ယောက်ကိုမဖြစ်မနေကျေးဇူးခံကျေးဇူးတရားရှိတဲ့သူတွေအဲမိတ်ဆွေတွေတငယ်ချင်းတွေအဲ့ဒီလိုလူမျိုးတွေကိုကူညီပေးဖို့အတွက်ကိုကိုယ်မှာရှိနေတဲ့အရာလေးကိုကိုကထုတ်ပြီးတော့မှကူညီပေးရတတ်ပါတယ်။မိတ်ဆွေကံဆရာသမားကံတွေကိုကြည့်လိုက်တဲ့အခါမှာမိတ်ဆွေကံလည်းအရင်ကောင်းတယ်ဆရာသမားကံလည်းကောင်းတယ်ကျောင်းသားပြည်သားသမီးတွေပညာရေးနဲ့ပတ်သက်ပြီးတော့အင်မတန်မှအလားအလာအရန်ကောင်းတယ်ပညာရေးနဲ့ပတ်သက်ပြီးတော့မှထူးချွန်ပဲထက်မြက်မယ်လို့လည်းတွေ့ရပါတယ်အိမ်ကိစ္စနဲ့ပတ်သက်ပြီးတော့လည်းပဲဘယ်ကိစ္စမှဆိုအိမ်နဲ့ပတ်သက်ပြီးတော့ကိုယ်မှပူပန်စရာနောက်တစ်ခါကျတော့စိတ်ရှုပ်ထွေးစရာလုံးဝမတွေ့ရတဲ့အပြင်အိမ်နဲ့ပတ်သက်တဲ့အကြောင်းအရာဘယ်ကိစ္စမှန်သမျှအိမ်ကိစ္စတွေအလုံးစုံအဆင်ပြေမယ်တာယာမယ်စိတ်ချမ်းသာစရာသတင်းကောင်းတွေကိုကြားရတတ်ပါတယ်အောက်လငယ်သားသားသမီးနဲ့ပတ်သက်ရင်လည်းပဲအကူအညီကောင်းတွေတွေ့တယ်။နောက်ထောက်ပံ့ကောင်းတွေရမယ်။နောက်တစ်ခါကျတော့အောက်လငယ်သားသားသမီးတွေကြီးကနေပြီးတော့မှငွေချင်းနဲ့ပတ်သက်ပြီးတော့မှငွေပို့တာ။နောက်တစ်ခါကျငွေပေးတာအဲ့ဒါလေးတွေလည်းကြုံရဖို့ရှိတယ်။ရန်အန်ဒီရဲ့လုံးဝမတွေ့ရပါဘူး။ဂျာသာပြည်သားသမီးတွေဟာအင်မတန်မှဒီတစ်ပတ်တော်တွင်ထဲမှာလူချစ်လူခင်ပေါများတဲ့အပြင်ကိုမိတ်ဆွေကောင်းနဲ့ထပ်တွေ့မယ်။မိတ်ဆွေတစ်လည်းထပ်တွေ့မယ်။အရင်တော့ကမိတ်ဆွေတွေရဲ့အကူအညီကောင်းတွေကိုလည်းမထင်မှတ်ထားတဲ့လူတွေကြီးကနေပြီးတော့လည်းအကူအညီကောင်းတွေရဖို့ရှိပါတယ်။အခြေအနေပတ်သက်ရင်တော့ဒီတစ်ပတ်အတော်တွင်ထဲမှာဂျာသာပြည်သားသမီးတွေဟာအခြေအနေပတ်သက်ပြီးတော့ပြောတာဆိုတာကိုသတိထားပါ။ဘာကြောင့်လဲဆိုတော့မိမိချစ်သူအပေါ်မှာမိမိပြောလိုက်တဲ့စကားလေးတစ်ခုဟာရိုင်းပြသွားတာအမှုရာလေးဆိုရင်ရိုင်းပြသွားတာအဲ့ဒါလေးတွေဖြစ်တတ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်တဲ့မိတ်ဆွေတွေအတွက်ကကြတော့အိမ်တော်ကြီးမှာအေးချမ်းတာယာမှုတွေကြုံတွေ့ရမှာပဲဖြစ်ပါတယ်။ငြိမ်းချမ်းမှုကိုကြည့်လိုက်တဲ့အခါမှာရင်းချမ်းချင်းတွေမိမိစီကိုရောက်ရှိလာမယ်မိမိကိုယ်တိုင်ကလည်းရင်းချမ်းချင်းတွေကိုဘယ်ကိစ္စမဆိုတောက်စီအောင်ကိုယ့်ဘက်ကနေပြီးတော့လှုပ်ဆောင်သွားနိုင်မယ်ထင်ပါပါတယ်။ကံနဲ့ပတ်သက်တဲ့ခွန်လမ်းကိုကြည့်တဲ့အခါမှာဒီတစ်ပတ်မှာကံနဲ့အလုပ်လုပ်တဲ့သူတွေကံအားအရင်နေပါတယ်ဒါကြောင့်မလို့ကံနဲ့ပတ်သက်ပြီးတော့လှုပ်လုပ်တဲ့အခါမှာဘာသာရေးကိုပို့ပြီးတော့မှအဓိကထားပြီးတော့မှအလုပ်လုပ်ကံမှာကံနဲ့ပတ်သက်ပြီးအားနေတဲ့အတွက်ကြောင့်မလို့အားဆိုင်ပြီးပဲရမှာမလို့ပါနဲ့အဲ့တော့မဖြစ်မနေကိုကပုံမှန်လေးပဲထီထိုးကန်ဆန်းနေတဲ့မိတ်ဆွေတွေဆိုရင်တော့ဒီတစ်ပတ်ထဲမှာလေးတလုံးထီထိုးကန်ဆန်းပါထီနဲ့ပတ်သက်ပြီးတော့ကံအားကောင်းနေမှာပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာတဲ့ဟာလုံးဝမမြဲသေးဘူးနောက်လျှောက်အထွက်ကျန်းနေမယ်လို့တွေ့ရပါတယ်နောက်တစ်ခုကကျတော့မိမိအနေနဲ့ငွေကြေးကိစ္စကိုဒီတစ်ပတ်အတော်တွင်ထဲမှာဒီရက်ပိုင်းအတော်တွင်ထဲမှာစကားပြောဆိုတော့မယ်ဆိုရင်
ကိုကမဲတော်တဘာဘာကိုတိုင်တယ်ပြီးတော့မှစကားပြောဆိုပါမဲတော်တဘာဘာကိုနွားလို့တစ်ဖက်ကပ်ပြီးတော့မှပြောဆိုမယ်ဆိုလို့ချင်းငွေကြီးကိစ္စရဲ့အစီအပြေအောင်မြင်မှာပဲဖြစ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေကိုခြုံကြည့်လိုက်တဲ့အခါမှာပူပန်စရာရေဆိုပြီးတော့မှလုံးဝအဲ့လိုမျိုးကောက်နှုတ်ပြီးတော့မှတွေ့ရတာမရှိဘူးဒါပေမဲ့စောကြီးနဲ့ဆက်မတားထားပြီးသားဘဲကိစ္စလေးပဲဖြစ်ဖြစ်ကိုယ်စိတ်ကိုယ်နိုင်အောင်ထိမှကန်နဲ့ပတ်သက်ပြီးအလုပ်လုပ်တဲ့သူတွေဆိုရင်ပူလို့တော့သတိထားရမယ့်အရင်ဖြစ်ပါတယ်ဘာသာရေးဥတော့အရင်အထက်နှစ်ဆပို့ပြီးတော့မှလုတ်ကင်ပါဒါဆိုရင်တော့ဒီကြပေါ့အစီအပြေမှာပဲဖြစ်ပါတယ်အဲ့တော့တပတ်စာဒီကြာသာပြီးသားသမီးအတွက်ကံအထောက်ပံ့ဖြစ်စေတဲ့ရည်ရာလေးကိုဇမပြောချင်ပါတယ်လုံးဝမဲ့ရည်ရာလေးကအရန်တွေပူပါတယ်ကြက်ကလေးတွေကြောင်ကလေးတွေခွေးကလေးတွေကိုအမြဲအစာရည်စာဝဝလင်လင်နဲ့တေချာနေရာအနှံ့လိုက်ပြီးတော့မှကျွေးမယ်ဆိုရင်ကျင်းတီပေါ့ဒီကိုအတွက်ဘယ်ကိစ္စခက်ခဲနေပါစေအဲ့ခက်ခဲနေတဲ့အရာလေးရက်ပိုင်းအတွင်းအမြဲဆုံးအဆင်ပြေအောင်မြင်သွားမှာပဲဖြစ်ပါတယ်ရှင်အခုတခါဆက်လက်နားဆင်ရမှာကတော့ဟောကြားသားသမီးများအတွက်ဟောသင်ခြင်းလေးဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာတောက်ကြသားသမီးအတွက်ဟောပြောပေးမှာဖြစ်ပါတယ်တောက်ကြသားသမီးတွေဒီတစ်ပတ်ထဲမှာအလုံးလို့ရတာအင်မတန်မှခေါင်းရှိဝတ်တက်ပါတယ်အင်မတန်မှစိတ်ရှိဝတ်တက်ပါတယ်ဒါကြောင့်လေအလုံးလို့တဲ့အခါမှာစိတ်ကိုအေးချမ်းအောင်ထားပါစိတ်ကလေးအေးချမ်းအောင်နေပြီးတော့မှလုံးလို့ပါဒါဆိုရင်တော့အမှားရင်းနေပြီးတော့မှအလုံးကန်လေးတွေအဆင်ပြေမယ်လို့တွေ့ရတယ်နောက်အယောင်ဝယ်သမားတွေဆိုရင်လည်းပဲအဲ့လိုပဲဒီတစ်ပတ်ထဲမှာအယောင်ဝယ်နဲ့ပတ်သက်ပြီးတော့အင်မတန်အယောင်ဝယ်တွေနှီးတာအယောင်ဝယ်တွေပါတာငြိမ့်နေတာအဲ့ဒါလေးတွေကြုံရတတ်ပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့မထင်ထားတဲ့အရာလေးတွေဝင်လာတတ်ပါတယ်အဲ့တော့မထင်ထားတဲ့ဟာဆိုတာကိုယ့်တယောက်ကနေပြီးတော့အရင်တော့ကိုဟိုထုတ်ထားတဲ့ပစ္စည်းလေးတွေပြန်ရလာတာမျိုးနောက်တစ်ခါကျတော့အရင်တော့ကိုဝေးခြင်းနဲ့ပတ်သက်ပြီးတော့မှကိုတခြားတယောက်ကိုကိုပေးထားပြီးတော့မှပြန်ရဖို့အတွက်ကိုကြံ့ကြာနေတာမျိုးပြန်ရလာတတ်ပါတယ်အဲ့အတွက်ကြောင့်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့ဝင်လာမယ်လို့တွေ့ရပါတယ်မိတ်ဆွေကံအရန်ကောင်းပါတယ်ကို့မှာအမကံမိတ်ဆွေတွေကူညီပေးမဲ့သူရှိတယ်ကို့မှာအမကံကူညီပေးမဲ့ဆရာသမားတွေရှိပါတယ်ဒါကြောင့်မို့လို့ကိုတခုခုလေးခက်ခဲပြီဆိုတာနဲ့မိတ်ဆွေကိုရင်းနှီးတဲ့သူတွေနောက်ပြီးတော့ဆရာသမားတွေကိုကြကြနာနာတိုင်မဲ့နှီးနှောလိုက်မယ်ဆိုရင်ကို့အတွက်အဆင်ပြေမှုတွေအများကြီးကြုံရမှာပဲဖြစ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့အင်မတန်မှအလူတန်းလေးတွေဒီတစ်ပတ်တော်တွင်လောရလိမ့်မယ်။နောက်တစ်ခုကကြတော့ဘာသာရေးနဲ့ပတ်သက်တဲ့အလူတစ်ခုတွေမကပဲနဲ့ကိုယ့်ဘက်ကနေပြီးတော့မှမထင်ထားတဲ့ကိုလဲလုတ်ကင်နဲ့ပတ်သက်ပြီးတော့ခက်ခဲလေးရှိတယ်။အဲ့တော့အဲ့ဒီမှာအာယုံနောက်တဲ့အတွက်ကြောင့်မလို့ဘာသာရေးကိုပို့လို့ဖြစ်တယ်။နောက်တစ်ခုဘာသာရေးနဲ့ပတ်သက်တဲ့အလူတွေဆိုလို့ရှိရင်လည်းကိုယ့်ဘက်ကမဆိုင်မတော့ပဲကိုယ်မှမရှိနေပါစေ။ကိုစားဆရာမရှိနေပါစေ။လှူရမယ်ဆိုတဲ့အရာလေးကိုအာယုံစူးဆိုင်မိသွားတယ်။လှူလဲလှူပစ်သွားတယ်။မကြံရွေထားပဲနဲ့လှူပစ်တဲ့အလူလို့ပြောတာပေါ့နော်။အောက်လိုက်ငယ်သားသားသမီးညီကောင်မောင်မနဲ့ပတ်သက်ပြီးတော့အကူအညီကောင်းလေးတွေရဖို့ရှိပါတယ်။မထင်ထားတဲ့ဆွေမျိုးသားချင်းတွေမထင်ထားတဲ့ရဲဝဲမှရှိနေတဲ့ဒီညီကောင်မောင်မတွေရဲ့အကူအညီကောင်းလေးတွေလည်းပေါ်လာစေမှာပဲဖြစ်ပါတယ်။ရန်အန်ရင်နဲ့ပတ်သက်ပြီးတော့အပြိုင်အဆိုင်တော့ရှိတယ်။ရန်ဒုက္ခပေးမဲ့တော့မရှိဘူး။အဲ့တော့အပြိုင်ဆိုင်ဆိုတာကဥမာအယောင်ဝယ်လုပ်ပြီးဆိုလို့ချင်းဒီနေ့မှဆိုင်ပြန်။ဒါမှမဟုတ်လို့ချင်းလုပ်ငန်းခွင်မှာဆိုလို့ချင်းကိုနဲ့ယာရုတူတဲ့သူကိုနဲ့အဲ့လိုမျိုးလုပ်ဖို့ကိုင်းမဲ့တူတဲ့သူအဲ့လိုလူမျိုးကနေပြီးတော့မှကိုတွန်းတိုက်တာနည်းနည်းကိုမချီမငံလေးတွေပြောတာဟိုကိုလုံးလုံးပြီးတော့မှသူကနေရာကောင်းဝင်ယူသွားတာအဲ့ဒါလေးတော့ကြုံရတဲ့တာလေးယူဆိုင်ပင်တော့နောက်ကြသားသမီးရဲ့အချီးကန်ကြည့်လိုက်တဲ့အခါမှာအချီးနဲ့ပတ်သက်ပြီးတော့ကရောက်ကဆာလေးတောက်လျှောက်ဖြစ်လာတဲ့အခါမှာနောက်ဆုံးအပြက်အပြက်နဲ့နှာခေါင်းတွိထွက်သွားတတ်ပါတယ်ဒါကြောင့်မို့လို့ပြက်တတ်တယ်ကိုကအင်မတန်မှတန်ရုံးစင်ခိုင်မြဲနေတယ်သူဆိုလို့ကျွန်တော်လုံးဝအပြက်မခံနေကိုဘက်ကနေပြီးတော့ကိုလျှော့လိုက်ပါဒါဆိုတော့အချီးစင်ပြေးသွားပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာအိမ်တော်ဘက်ရဲ့ကျမ်းမာရေးညံ့မှုကြောင့်မလို့မလိုလားအပ်ပဲနဲ့ငွေတွေတောက်လျှောက်ပုံနေတတ်ပါတယ်တောက်ချာသားသမီးရဲ့ကျမ်းမာရေးခြင်းကိုကြည့်လိုက်တဲ့အခါမှာတောက်ချာသားသမီးတွေဟာဒီလိုကာလာမျိုးကိုကြည့်လိုက်တော့အမြဲတမ်းဘိုက်အောင်နေတာအဓိကတော့အစာမကြေတာအစာမကြေတာဖြစ်တဲ့အတွက်ကြောင့်မျိုးအမြဲတမ်းဘိုက်အောင်နေတယ်နောက်တစ်ခါကျတော့ဝမ်းနေချုပ်နေတယ်အဲ့ဒါလေးကိုယူဆိုင်ပေးပါနော်ငြိမ်းချမ်းဖို့ကြည်လိုက်တဲ့အခါမှာအေးချမ်းခြင်းတွေငြိမ်းချမ်းခြင်းတွေမိမိစီကိုရောက်ရှိလာမှာပဲဖြစ်ပါတယ်။ကိုယ့်ဘက်ကအေးချမ်းအောင်နေလိုက်ပါ။ဥပမာအယောင်ဝယ်မကောင်းဆိုပြီးတော့စိတ်မညစ်ပါနဲ့။ဘာသာရေးကိုပို့ပြီးတော့လုပ်ပါ။ဒါဆိုရင်အမြဲတမ်းဂုဏ်တော်လေးတွေရွက်ခွက်ပွားများနေပါ။ဒါဆိုရင်ကိုယ့်စီကိုလာမယ့်အကြောင်းတရားတွေဟာငြိမ်းချမ်းခြင်းတွေအေးချမ်းခြင်းတွေမိမိစီကိုပိုင်ဆိုင်လာမှာပဲဖြစ်ပါတယ်။ကံနဲ့ပတ်သက်ပြီးကြည်လိုက်တဲ့အခါမှာဒီတစ်ပတ်အတွက်ကံအားအရန်ကောင်းပါတယ်။နောက်တစ်ခုကဒီတို့ကန်ဆန်းကျင်တဲ့သူတွေရှစ်တလုံးပိုင်ကန်ပြီးတော့ဒီတို့ကန်ဆန်းမှာကန်နဲ့အလုပ်လုပ်တဲ့သူမှန်သမျှကန်ရဲ့အခွင့်အလမ်းကောင်းများစွာရရှိစီမှာပဲဖြစ်ပါတယ်။နောက်လက်လာဘနဲ့ပတ်သက်ပြီးတော့လက်လာဘပွင့်လဲပွင့်မယ်ဖွဲ့စရာလေးတွေလည်းရှိတယ်သို့တော်စုမိမယ်လို့တွေ့ရတယ်။
အောင်နဲ့ပတ်သက်ပြီးတော့ပူပန်ဆရာဘာတွေရှိလဲဆိုတော့အဓိကမိမိကိစ္စတဲ့တကြီးရွယ်ဦးရဲ့အတွက်ကိုပူပန်ရတတ်ပါတယ်တကြီးရွယ်ဦးရဲ့ကျန်းမာရေးအတွက်ကိုစိုးရိမ်ပူပန်ရပြီးတော့မှငွေကုန်နဲ့အရာဆိုရင်လည်းခေါင်းတွေရှုပ်နေရမယ်ဒါကြောင့်မို့လို့တကြီးရွယ်ဦးတွေကိုကျန်းမာရေးပို့ပြီးတော့ဂိမ်းဆက်ခိုင်းပါနောက်ကြသားသမီးအတွက်ကိုဆရာမရေဒီယာလေးပြင်ချင်ပါတယ်ပြုလို့ဆောင်ရွက်ရမယ်ရေဒီယာလေးကဒီတစ်ပတ်တော့တွင်နဲ့မှာမြေစုံနဲ့မင်းကြီးကိုလေအမွေးတိုင်းသုံးတိုင်းရဲ့နွားတို့တစ်ခွက်ရဲ့အဲ့ဒါလေးကိုအမြဲတမ်းပုံမှန်လေးလူဒန်းပေးပါ။သူကဖြစ်နိုင်ပြီဆိုလို့ချင်းမြေဆောင်လက်ကိုလူဒန်းနေကမှာ12နာရီမကျော်ခင်မှာလူဒန်းပါ။ဝတ်တုံတရီမြေဆောင်နဲ့မင်းကြီးကျွန်တော်ကျမတို့ဒီယခုခက်ခဲနေတဲ့ခက်ခဲလေးတွေအစဉ်ပြေဖို့အတွက်ကိုမြေဆောင်နဲ့မင်းကြီးအားအမွေးတိုင်းသုံးတိုင်းနွားတို့တစ်ခွက်နဲ့လူဒန်းပူဆော်ပါတယ်လို့ပြောပြီးတော့မှအမြဲတမ်းနေ့စဉ်မပြတ်မကွက်လူဒန်းပေးပါ။ဒါဆိုရင်တော့တေချာပေါက်အစဉ်ပြေပါလိမ့်မယ်။ကိုခက်ခဲနေတဲ့အကြောင်းအရာမှန်သမျှနောက်ကိုပူပန်နေရတဲ့အကြောင်းအရာမှန်သမျှအလုံးစုံအေးချမ်းပြီးတော့ပြည့်စုံသွားပါလိမ့်မယ်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါဦးခင်ဗျာစတေသားသမီးတွေအတွက်ကိုဟောပြောပြမှာပဲဖြစ်ပါတယ်စတေသားသမီးတွေဒီတစ်ပတ်မှာအလုံးနဲ့ပတ်သက်ပြီးတော့ဘယ်ကိစ္စလေးပဲကိုကလှုပ်ချင်နေပဲဖြစ်ဖြစ်ရောင်းဝယ်ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုလှုပ်ကြိုင်တဲ့အရာမှန်သမျှအဆအဆရရအစီအပြေချုံးမွေအောင်မြင်ပါမယ်လို့တွေ့ရပါတယ်အလုံးနဲ့ပတ်သက်ပြီးတော့ကံကောင်းနေပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့မိမိမှာရှိနေတဲ့ပစ္စည်းလေးတွေဟာအရင်အထွက်ထားတယ်ဆိုရင်ပြန်ဝင်ပါလိမ့်မယ်တကယ်လို့အရင်ကထွက်ထားတာမရှိဘူးဆိုရင်တော့ဒီတစ်ပတ်တည်းမှာထွက်တတ်တယ်တကယ်လို့အသုံးမလို့ဘူးဆိုရင်တော့တက်နိုင်တဲ့လောက်ကလေးချွေးချံပါချွေးတာပါလို့လည်းကျွန်မပြောချင်ပါတယ်မိတ်ဆွေကံကိုကြည့်လိုက်တဲ့အခါမှာကိုမျောလင့်ထားတဲ့မိတ်ဆွေစီကနေပြီးတော့အကူအညီလေးတွေမရဘဲနဲ့ကိုမမျောလင့်တဲ့သူစီကနေပြီးတော့မှကို့ကိုအကူအညီပြန်တောင်းတာမျိုးတွေကြုံရတတ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအိမ်အတွက်ကိုအဆအဆရအဆင်ပြေမယ်အိမ်နဲ့ပတ်သက်ပြီးသတင်းကောင်းလေးကြားရမယ်အိမ်ရောင်းဝယ်လုပ်ကြနေသူတွေဆိုရင်လည်းအဆင်ပြေမယ်အိမ်ပြောင်းအိမ်ရွှေ့ရမယ်သူတွေဆိုရင်လည်းအဆင်ပြေပါလိမ့်မယ်အိမ်ငှားငှားချင်တဲ့သူတွေဆိုရင်လည်းအိမ်ငှားအမြင်ရရှိပါလိမ့်မယ်အင်မတန်မှအစိတ်ချမ်းသာတဲ့အိမ်ငှားမျိုးတွေလည်းပဲကြုံရတတ်ပါတယ်စနေသားသမီးရဲ့အောက်လည်ငယ်သားသားသမီးကံကိုကြည့်လိုက်တဲ့အခါမှာမိမိအောက်လည်ငယ်သားသားသမီးကမိမိနားမှာမရှိဘဲနဲ့အဝေးကိုထွက်သွားတဲ့သူတွေဒါမှမဟုတ်ချင်းမိမိအောက်လိုက်ငယ်သားသားသမီးရဲ့အလုတ်ကံအတွက်ကိုမိမိကပူပန်နေရတာဒါမျိုးလေးနှစ်ခုကိုကြုံတွေ့ရတတ်ပါတယ်။သူတို့အတွက်ကိုနည်းနည်းလေးစိတ်ပူပန်နေရတတ်ပါတယ်။ရန်အန်နီရဲ့တိုက်ခိုက်လုံးဝမရှိပါဘူး။စနေသားသမီးတွေရန်အန်နီရဲ့မရှိတဲ့အပြင်မိမိမျက်နှာလေးကိုကြည့်လိုက်ပြီဆိုတာနဲ့လူကြည့်လူကင်ပုံးနေမှာပဲတွေ့ရပါတယ်။အချီးရင်းနဲ့ပတ်သက်ပြီးတော့စနေသားသမီးမိတ်ဆွေများငယ်ရွယ်တဲ့သူတွေဆိုရင်လေချစ်သူအသေးရတတ်ပါတယ်မိမိချစ်သူရှိနေပါလေရဲ့နဲ့တခြားလူတွေရဲ့ချစ်ခင်မှုကိုကရရှိတတ်ပါတယ်ဒါကြောင့်ကို့အကြည့်ကိုနိုင်အောင်ထိမ့်သိမ့်ပါအိမ်တော်ရှင်မိတ်ဆွေတွေအတွက်ကြည့်လိုက်တဲ့အခါမှာအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အင်မတန်မှကံကောင်းနေကောင်းသောပြောင်းလဲခြင်းတွေလည်းပေါ်လာမယ်လို့တွေ့ရပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့စိုးကျိုးလုံးဝမတွေ့ရပါဘူးအဓိကတော့မိမိဖြစ်နေတဲ့ခံစားနေရတဲ့ရောဂါဝေဒနာတွေဟာမိမိအနေထိုင်လေးတွေမှားတာအစားအသောက်ကလေးတွေမှားသွားတာအဲ့ဒီအတွက်ပဲနည်းနည်းလေးဂရုစိုက်ပေးရမှာဖြစ်ပါတယ်ငြိမ်းချမ်းမှုကိုကြည့်လိုက်တဲ့အခါမှာမိမိရဲ့အနေနဲ့ဒီတပတ်ရဲ့အခြေအနေကိုကြည့်လိုက်တဲ့အခါမှာပေါ့နော်ကိုကငြိမ်းချမ်းခြင်းကိုကိုယ်စိတ်ကမူတည်နေတာပေါ့နော်ဥပမာကိုယ်စိတ်ကဥပမာအောင်းလိုက်ငယ်သားသားသမီးအတွက်နောက်တစ်ခါကျတော့ဟိုကိုရင်းနှီးတဲ့သူတွေအတွက်ကိုကိုကတစ်ခုပြီးတစ်ခုပူပန်နေရတယ်ဆိုရင်ကိုယ်မှာမငြိမ်းချမ်းသေးဘူးဒါဟာကိုကအပူရှာပြီးတော့မှပူနေတယ်လို့တွေ့ရတာပေါ့အဲ့လိုမျိုးမဟုတ်ဘဲနဲ့ဒါတွေဟာကံတရားအတိုင်းပဲသူ့ဟာလေးနဲ့သူကိုလောက်ရပေါ်မှာမူတည်ပြီးတော့မှဖြစ်သွားတာပါလို့ကိုကတွေးထားတယ်ဆိုလို့ချင်းတော့မိမိစီကိုငြိမ်းချမ်းမှုလေးမိမိကိုယ်နဲ့ကလည်းပဲငြိမ်းချမ်းမယ်လို့လည်းတွေးရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာဝေးချင်းနဲ့ပတ်သက်တဲ့အရာလေးတွေဆိုလို့ချင်းကိုဘက်ကနေပြီးတော့ဘယ်ကိစ္စကိုပဲစကားလေးပြောလိုက်ပြောလိုက်ကိုပြောလိုက်တဲ့အကြောင်းအရာလေးတွေဟာအစင်တော့ပြေမယ်ဒါပေမဲ့ဒီတစ်ပတ်တည်းမှမပြေဘဲနဲ့နောက်မှအစဉ်ပြေမယ်လို့တွေ့ရတယ်အဲ့တော့ပြောလိုက်တာတော့လွယ်ကူတယ်ပြောလိုက်တာတော့အစဉ်ပြေတယ်ချုံးမွေတယ်လက်ထဲဥတော်ငွေရရောက်မလာသေးဘူးအဲ့လိုခက်ခဲလေးကြံသွားတတ်တယ်နောက်ထီတို့ကန်ဆန်းခြင်းနဲ့မိတ်ဆွေတွေဆိုရင်ဒီတစ်ပတ်တည်းမှာငါးတလုံးကိုထီတို့ကန်ဆန်းမယ်ဆိုရင်ဒီကြဘောထီကန်အားလည်းကောင်းဒီမှာပဲဖြစ်ပါတယ်အဲ့တော့ဝေးကြီးလက်လာပါနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာကန်နဲ့အလုပ်လုပ်တဲ့အရာမှန်သမျှဝေးကြီးကန်အရန်ကောင်းတယ်လက်ရွှဲမယ်လက်လာပါပွင့်မယ်ဒါကြောင့်ကန်ကြောင့်ရတဲ့အရာတွေကိုကအလုပ်လုပ်လိုက်လို့ကိုကအလုပ်ကိုအရန်ကြိုးစားလိုက်လို့ရတဲ့အကျိုးမြတ်ထက်ပိုရတဲ့အကြောင်းညာကံနဲ့ဝင်လာတာဒါမျိုးဝင်လာဖို့ရှိတယ်။အလုပ်နဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့ဘာကူမှထူထူရဲ့လို့ပူပန်စရာမတွေ့ရပါဘူး။အဲ့တော့ပူပန်စရာမရှိတာလေးတွေကို
လိုက်ပြီးတော့ပူပန်းမယ်ဆိုရင်တော့မိမိကပူပန်းနေရတတ်တယ်ပေါ့နော်ဒါကြောင့်မလို့အေးချမ်းအောင်နေပါစိတ်ချမ်းသာအောင်နေပါနောက်တစ်ခါတရားဓမ္မနဲ့ပြောမှုပါနောက်ဘာသာရေးတွေကိုအများကြီးလုပ်ပါလို့ဆရာမတိုက်တွန်းချင်ပါတယ်အဲ့တော့စနေသားသမီးတွေအတွက်ကိုတပတ်စာကိုကိစ္စတဲ့သူများကိစ္စတွေကိုပို့ပြီးတော့မှလိုအပ်လို့အကူအညီပေးချင်တာပဲဖြစ်ဖြစ်မိမိမှာရည်ရွယ်တဲ့ကိစ္စလေးကငွေကြေးကိစ္စလေးကဒီတစ်ပတ်မရပဲနဲ့နောက်တစ်ပတ်မှရမယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ဖြစ်အဲ့ဒီလိုမျိုးကိစ္စဟာအဆင်ပြေသွားဖို့အတွက်လိုအပ်တဲ့ရည်ရည်လေးတစ်ခုလုပ်ပေးပါအဲ့ဒါဘာလဲဆိုတော့သီလရှိအန်တန်ဃာတော်ဒါမှမဟုတ်ရေတကြီးရွယ်ဦးအဲ့ဒီလိုမျိုးတွေကိုတရားဆောင်ကလေးကိုထူထမ်းပေးပါကိုတက်နိုင်တဲ့လောက်ကလေးပေါ့နော်နောက်တစ်ခါကျတော့ဒီလိုတရားဆောင်နဲ့ပတ်သက်ပြီးတော့မှမေတ္တာတုပ်ကလေးတော့ရွေးချင်လိုက်တာဒါပေမဲ့မေတ္တာတုပ်ကလေးမရလို့ဆိုတဲ့လူမျိုးမြတ်တာသုံးစာအုပ်ကလေးကိုဝယ်ပြီးတော့ထူလိုက်တာနဲ့အဲ့ဒီလိုတရားစာအုပ်ကလေးထူတိုင်းချင်းဖြင့်ကိုတပတ်တာမှာငွေကြေးကိစ္စတွေမိမိကြံ့ကြာမေးဆိုတဲ့ကိစ္စတွေဂျမ်းမဖြစ်တော့ဘဲနဲ့စဉ်ပြေအောင်မြင်ပေးလို့တွေ့ရပါတယ်ရှင်တနင်္ဂနွေနေ့ကနေစနေနေ့အထိပေါ့နော်စနေသားသမီးတွေဒီတနင်္ဂနွေသားသမီးမှစနေသားသမီးတွေတပတ်စာဆရာမကံကောင်းစီတဲ့ဟောစတန်လေးတွေနောက်ဆောင်ရန်ရှောင်းရန်ဟောစတန်လေးတွေနေနောက်ပြီးတော့ဘဲကိစ္စလေးပဲလုံလုံမိမိရွေချက်ကလေးတွေမှာအစီအပြေအောင်မြင်စေဖို့အတွက်ကိုကံရဲ့အထောက်ပံ့ဖြစ်စေတဲ့ရတရားနီးကောင်းလေးတွေကိုလည်းဆရာမဒါပြီးခဲ့တာပါအဲ့တော့တနင်္ဂနွေသားသမီးကနေစပြီးတော့စနေသားသမီးအစုံတပတ်စာ9ရက်နေ့ကနေ17ရက်နေ့အထိကိုကျမပင်းဟိတ်တဲ့ရတရားလေးတွေကိုလိုက်လံဆောင်ရွက်ပြီးတော့မိမိမှာခက်ခဲနေတဲ့အကြောင်းအရာမှန်သမျှဘယ်ကိစ္စပဲဖြစ်ဖြစ်အဆအဆအရာရာလှုပ်ဆောင်ပြီးတော့စင်ပြေအောင်မြင်ပါစေလို့ဆရာမဒီနေရာလေးကနေပြီးတော့မှဆုတောင်းမေတ္တာတွေလိုက်လံရင်းလေးနေပို့တာပေးလိုက်ပါတယ်ရှင်တပတ်စာဆီယမခိုင်ဆွေစင်သေးရဲ့တဲတော့ကနေပြီးတော့နမိတ်ဖက်တပြားများနဲ့ဟောပြောပေးနေတဲ့ဟောစနလေးလာပါပြီနော်အခုကတော့9ရက်2လ2023ကနေပြီးတော့17ရက်2လ2023ဒီတပတ်စာတဲတော့ကနေပြီးတော့ကကြမာလေးတွေတွေ့ရတယ်ဒီနမိတ်လေးတွေကိုတပတ်စာကိုဆီယမဟောပြောပေးမှာပဲဖြစ်ပါတယ်ရှင်ရမရထွေးဆိုတဲ့ကောင်းပန်ရှိမင်္ဂလာပါရှင်ဆီယမကိုအပတ်တိုင်းဆောင်ကြည့်ပေးလို့ကျေးဇူးအများကြီးတင်ပါတယ်ကိုထွန်းကောက်ပိုင်ရှင်မင်္ဂလာပါရှင်ကျမကြီးဒီဥစိတ်ပါဒီရာသီလေးရာလေးအပူအေးမမျှတဲ့ချိန်လေးမှာကျမကြီးလေးတွေညက်တပါတယ်အပူအေးမမျှတဲ့ဟိုပါပေါ့နော်ရာသီကာလဖြစ်တဲ့အတွက်ကြောင့်မလို့ကျမကြီးကိုဒီဥစိတ်ပေးပါကျမတို့ရဲ့ဒီဆရာသခင်အဘဆရာကြီးမိသိန်ခါတော့ဘာပြောလဲဆိုတော့ဒီလိုရာသီမှာနှာစီးတယ်ချောင်းဆိုးတယ်အခုလိုမျိုးလေးတွေဖြစ်တယ်ပေါ့နော်အဲ့မှာဗမေတေခါကဗပြောခဲ့လဲဆိုတော့မင်းတို့မင်းတရားရင်တစ်ထက်ကတဲ့ဒီဘဝရှင်မင်းတို့မင်းတရားရင်တစ်ထက်ကဆိုရင်တဲ့အခုဒီလိုရာသီရောက်ပြီဆိုရင်လူတွေဟာမနာမကျန်းနေဖြစ်တာအများများတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့နန်းတွင်စီးသမားတော်ကြီးကိုခေါ်ပြီးတော့မေးတဲ့အခါမှာသမားတော်ကြီးဒီရာသီအတွက်ကိုဘာစားရင်တက်စာဖြစ်မလဲဆိုပြီးတော့မေးတဲ့အခါမှာဂျင်းကိုကြော်စားပါဗျာဆိုပြီးတော့ပြောတယ်ကျင်းတခုလေးကိုကြော်စားလို့မဖြစ်ဘူးနောက်ထပ်ထပ်ပြီးစဉ်းစားပါအောင်ဆိုတော့ကောင်းချင်းလေးထည့်ပြီးတော့ကြော်စားလို့ရပါတယ်ဆိုပြီးတော့အဲ့လိုလေးပြောတယ်အဲနောက်တစ်ခုကအုံးသီးလေးထည့်လို့ရတယ်ပေါ့နော်အုံးသီးကလည်းဒါအပူအေးမျှတဲ့အချိန်မှာအပူစာဖြစ်တဲ့အတွက်ကြောင့်မို့လို့အပူအေးမျှတဲ့ဒီအုံးသီးလေးထည့်လို့ရပါတယ်နောက်တစ်ခုကကြတော့ဒီမြေပဲလေးထည့်လို့ရပါတယ်ဆိုပြီးတော့သူကဒီလိုထည့်ရင်ထည့်ရင်နဲ့အခုလိုမျိုးတဘိုးလေးလာရောက်ပြီဆိုရင်ထပ်မနေတည်ထူကြတယ်အဲ့တော့ရာသီစာဓာတ်စာလည်းဖြစ်တဲ့အတွက်ကြောင့်မလို့ထမနေထူတဲ့ဟာလေးကိုစတိအနေနဲ့စားပါထမနေစားပြီးပါဒီရာသီလေးဟာဓာတ်စာလည်းဖြစ်တယ်အာဟာရလည်းဖြစ်တယ်ဆရာမတို့ရဲ့ဆရာသခင်အဘဒေါက်တာမင်းသိန်းခါအခုလိုလေးလမ်းညွှန်ပြပေးခဲ့တာပါဒါကြောင့်ထမနေရာသီလေးဖြစ်တဲ့အတွက်ကြောင့်မလို့အခုလိုအပူအေးမမျှတဲ့အချိန်အေးတွေပတ်တဲ့အချိန်မှာနာစီးတဲ့ချောင်းဆိုးတဲ့အခုလိုမျိုးလေးတွေဖြစ်တဲ့ရာသီကာလမှာကျမကြီးဂိမ်းဆိုင်ပါလို့ဆရာမနှုတ်ဆက်ပါတယ်ထမနေလေးစားပြီးပါအမနယ်ဒီစရိစားပေးပါနော်။ဒါဆရာကြီးမိသိန်ခါကိုတိုင်းကျမတို့ပြောပြခဲ့တဲ့ဒီနာနီတရာလေးပြောပြပေးတာပါ။မင်္ဂလာပါရှင်။မင်္ဂလာကြမ်းပါ။
ငါးရက်နေ့ကနေစက်တီးရက်နေ့ဒီတစ်ပတ်စာတဲတော်ကနေပြီးတော့ဟောပြောပေးတဲ့ကံကြမ္မာနမိတ်ဖက်ကပြားလေးတွေနဲ့ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်။ဆရာမရဲ့ဒီ live play ကို like and share လေးလုပ်ပြီးပို့တောင်းဆိုပါရနော်။မူရည်ကျေးဇူးများတင်ပါတယ်။ဆုတောင်းပြတာပို့တာပေးတဲ့အတွက်ကြောင့်ကျေးဇူးများတင်ပါတယ်။ဇာကြီးဝင်းအကောင့်ပိုင်ရှင်ကြီးမင်္ဂလာပါရှင်။ကျေးဇူးတင်ပါတယ်။ဆရာမကိုလည်းဆုတောင်းပေးကြတယ်။ကိုနေသားမိမိဆွေလေးလည်းပဲ။ကျမ်းမာပါစီဒီလိုရာသီကာလမှာရာသီနဲ့ပတ်သက်တဲ့ကျမ်းမာရေးမနာမကျန်းဖြစ်တဲ့ယောဂဗျာတွေကျွေးကြပါစီစိတ်ချမ်းသာကိုကြမှာပါစီလုပ်ငန်းဆောင်တာတွေလည်းစတဲ့တဘိုးတိုးတက်စွာလှူဆောင်နိုင်တဲ့မြို့ကောင်းသားမြို့ကောင်းသမီးတွေဖြစ်ပါစီလို့ဆုတောင်းမြတ်တာတွေပို့တာပေးပါတယ်ရှင်ဖြူဖြူကောင်းပါရှင်ကျေးဇူးပါဆရာမဟောတာလေးတွေတိုက်ဆိုင်လို့မှန်သွားတဲ့အတွက်ကြောင့်မလို့ကျေးဇူးများကြီးတင်ပါတယ်ဆရာမဟောစနာလေးတွေမှာအခုလိုမျိုးလေးတွေပေါ့နော်မှန်သွားတဲ့အခါမှာဒီရေရရလေးတွေနဲ့ပတ်သက်ပြီးတော့ညံ့တာပဲဖြစ်ဖြစ်ပေါ့နော်တကူကူအလိုခက်ခဲနေတာလေးပဲဖြစ်ဖြစ်လိုအပ်နေတဲ့အရာလေးပဲဖြစ်ဖြစ်ပေါ့နော်အဲ့မှာရတရားလေးလုတ်လိုက်ပြီဆိုတာနဲ့အဲ့ရတရားရဲ့ကောင်းကျိုးလေးတွေကြောင့်မလို့ဘယ်ကိစ္စလေးပဲဖြစ်ဖြစ်အဆင်ပြေသွားတယ်လို့ကြားသိရတဲ့အတွက်ကြောင့်အရန်လဲဝမ်းသာပါတယ်ပီတိလည်းဖြစ်ရပါတယ်ရှင်အခုလိုဆရာမလေးတပတ်စာဒီလိုလေးပေါ့နော်မြေတားတက်တဲ့စေတနာတန်တန်လေးနဲ့တပတ်စာခုရရင်သားသမီးမိတ်ဆွေတွေအတွက်တရောင်းတနေရာလေးရနေပြီးတော့ပေါဝင်ပြီးတော့အားဖြည့်ပေးရတဲ့အတွက်ကြောင့်မလို့လေအရင်လေးဆရာမလည်းပဲဘုံယူပါတယ်ကျေးဇူးလေးတင်ပါတယ်အခုလိုမျိုးလေးဟောပြောပေးရတဲ့အတွက်ကြောင့်လည်းပဲဆရာမလည်းပဲကျေနပ်ပါတယ်ပီတိဖြစ်ပါတယ်ဒါကြောင့်တပတ်နဲ့တပတ်မှာတဲတော့ကနေပြီးတော့မှကံကြမ္မာနမိတ်ဖက်ကပြားလေးတွေကိုဟောပြောလိုက်တဲ့အခါမှာဘာပဲဖြစ်ဖြစ်ကောင်းစီခြင်းနဲ့စိတ်ဆန္ဒလေးတွေကိုရှေ့ရှုပြီးတော့မှဆရာမလုပ်ပေးတာပါရှင်မင်္ဂလာညချမ်းလေးပါအခုဒီတဲတော့ကနေပြီးတော့မှမဟောပြောခင်မှာဆရာမပတ်စင်ပြုလို့ဆောင်ရွက်နေကြတဲ့အတိုင်းတစ္ဆာဆိုပြီးတော့မှဒီတဲတော်လေးတွေဆာမဖော်ပြပေးမှာပဲဖြစ်ပါတယ်အခုလိုတစ္ဆာဆိုလိုက်တဲ့အခါကျတော့ရေဒီယာလေးလည်းပို့ပြီးတော့အစွမ်းခက်မြင်စီတွေထိရောက်စီတွေနောက်တစ်ခုကကျတော့ဟော့စတန်လေးတွေမှာလည်းပဲဝင်ငွေအားကောင်းစီပေးဆိုတဲ့အရာလေးတွေမှာလည်းပို့ပြီးတော့ဝေးကြီးတဲ့ကိစ္စလေးတွေလည်းပို့ပြီးတော့အောင်မြင်စီခြင်းနဲ့ပေါ့နော်ဒါကြောင့်ဆာမတစ္ဆာဆိုခြင်းပဲဖြစ်ပါတယ်ဆာမတစ္ဆာလေးဆိုတဲ့အချိန်မှာမဝရေးကျေးဇူးပြားတင်ပါတယ်မဝစမောက်အမာခံပြည်တဲ့အနေနဲ့ share ပေးထားတဲ့အတွက်အရင်ကျေးဇူးတင်ပါတယ်ဘဝဆွဲကောင်းပိုင်ရှင်မင်္ဂလာပါတစ္ဆာလေးဆိုတဲ့အရာလေးလည်းပဲယခုဒီ live ထဲမှာကြည့်ရှုအားပေးနေတဲ့ကုနေရဲ့သားသမီးမိတ်ဆွေတွေလည်းလိုက်နံပြီးတော့အာယုံလေးပြုပေးလို့ရပါတယ်နော် Hello ဟုတ်ကဲ့ရှင်နဝင်းထိုင်ကြလို့ဟုတ်နဝင်းလှူလို့ရပါတယ်ရှင်လာလို့ရပါတယ်ပြန်လာနိုင်မယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဆရာမတို့ကအပတ်စဉ်လေးစနေနေ့နဲ့တနင်္ဂနွေနေ့တိုင်းမှာမနေ့8နာရီအရောက်လာတာပေါ့နော်အဲ့လိုဒီရန်ကုန်ကမိတ်ဆွေတွေဆိုရင်တော့ဆရာမစီကိုနဝင်းဘွဲတွေလှူခြင်းတွေကန်စတာအញ្ញမ်းခိုက်တွေကိုပြည့်ပြည့်စီတဲ့ဘာပဲလုပ်လို့ပေါ့နော်စီးပွားရေးနဲ့ပတ်သက်တာပဲဖြစ်ဖြစ်ငွေကြေးကိစ္စပဲဖြစ်ဖြစ်နောက်တစ်ခုကမိမိရည်ရွယ်ထားတဲ့ကိစ္စတွေပဲဖြစ်ဖြစ်အဲ့ဒီလိုမျိုးလှုပ်ဆောင်ခြင်းတဲ့အခါမှာအခက်ခဲအနှုတ်ရှက်တွေမရှိဘဲနဲ့အတားအဆီးတွေမရှိဘဲနဲ့ညံ့ညံ့ဆန်ဆန်နဲ့ပေါ့နော်ဒီနဝင်းရည်ရည်ချီလိုက်တဲ့အကျိုးကျေးဇူးကြောင့်မလို့နဝင်းရည်ရည်ရဲ့ကောင်းကျိုးတွေဟာအများကြီးရှိရပေါ့နော်12ချက်ရှိရဆိုင်မိတဲ့ကဆရာမတော့အချိန်ရပြီဆိုလို့ချင်းအဲ့12ချက်ကလေးလည်းဆရာမပြောပြပေးပါမယ်အဲ့တော့နဝင်းရည်ရည်ချီရတဲ့အကျိုးတရားသည်ဘလောက်တောင်မှအင်မတန်အဲ့လိုမျိုးကိုယ့်အတွက်ကိုအစစအရာအကုန်လုံးပြည့်စုံစေရဆိုတဲ့အကြောင်းလို့နောက်ဆုံးပြောပြပါမယ်။အဲ့တော့ဆရာမစီမှာဆိုရင်တနင်္ဂနွေနေ့ဒီစနေနေ့ရက်မှာမနေ့ရှင်းနိုင်ရောက်လာပါတယ်။ပြီးရင်တော့နဝင်းရည်ရည်ကိုကြာကြာလာလာဆရာမတို့ကအားလုံးပြည့်စုံဆောင်ရွက်ထားတာပါရှင်။ဟောလာတဲ့အခါကျမှအဲ့နဝင်းအတွက်ကိုကြစီနေပဲဆရာမတို့ပြုပေးရတာပါ။အဲ့တော့မြည်သူမစူကိုညံ့နေလို့ခံစားမိတဲ့အခါမျိုးတွေမှာလာလို့ရပါတယ်ရှင်။ဖိတ်ပေါ်ပါတယ်နော်။ဒါကတော့နေရပြည့်တက်တယ်ဆိုရင်တော့ခက်ခဲရှိတယ်ဆရာမဓာတ်ပုံနဲ့ပေါ့နော်။သူရဲ့ဓာတ်ပုံလေးကိုဆရာမအပြင်မှာထုတ်လိုက်တယ်ဒီပုစစ်ဆိုင်ကလေးထုတ်လိုက်တယ်ထုတ်ပြီးပြီဆိုတဲ့အခါကျမှဆရာမကိုယ်တိုင်ပဲကြာကြာလာလာဆရာမအဲ့လိုနဝင်းရည်ရည်ပြုလို့ဆောင်ရွက်ပေးတာပါသူတို့ကကြတော့တဦးချင်းဗီဒီယိုရိုက်ပြီးတော့မှဆရာမစနစ်တကျလေးလုပ်ပေးရတာဆိုတော့ဆရာမဒီကရွက်ဖတ်တဲ့စေပြီးတော့မှတကယ်လုပ်ပေးနေတယ်ဆိုတဲ့ဟာလေးကိုလည်းပဲပို့ပေးတယ်ဘာလို့ဆိုတော့အဲ့ဒါကျတော့အများနဲ့ဆရာမမလုပ်ပေးဘူးပေါ့နော်သူတို့ဒီတယောက်တည်းကိုပဲတိတန့်လေးဆရာမဗီဒီယိုရိုက်ပြီးတော့မှရွက်ဖတ်တဲ့စေပြီးတော့မှဆရာမတို့ပူစားလုပ်ပေးတာပါဒါဆိုရင်တော့ပို့ပြီးတော့ကန်နေပို့ပြီးတော့ကောင်းစီတယ်ပို့ပြီးတော့ကန်မြင့်စီတယ်လို့အပါဆရာကြီးပြည်သိခါလက်ထက်ကနေရလဲပဲဒီနဝင်းရရာကိုပြုလုပ်ပေးကြတာပါ
ဆရာမတက်စာဆိုမှဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုက်ထဲမှာကြည့်ရှုအားပေးနေတဲ့ခုနှစ်သားသမီးမိတ်ဆွေတွေလည်းဆရာမနဲ့အတူလိုက်လံပြီးတော့အားယုံလေးပြုစေချင်ပါတယ်ရှင်။ ယေစွာဘုရားရှင်ကိုရောမြတ်ကြီးနဲ့တကွာအပေါင်းဝိဆိုင်ရှစ်တောင်းပုဂ္ဂိုလ်အပေါင်းနေတိတ်ချို့ကိုတော့တိတ်ချို့မေရွန်းတို့ကမေနကားမေရွန်းနဲ့တိုင်းနေရှင်အပေါင်းလို့ဗျာတပည့်တော်တိယတပံချီလေးကြောင့်စာချက်မှရှောက်ချက်မှဤဗျာဤမှန်ကန်သောတိစ္ဆာစကားကြောင့်ယခုလိုက်တွင်ဟောပြောပေးနေသောခုနှစ်ယသမီးတွေတဲတော်မှကံကြမ္မာနမိတ်ဖက်ဟောစရမြာတိခုနှစ်ယသမီးမိတ်ဆွေအားလုံးအပေါ်မှာဟောပြောချက်များသည်မ
ချမ်းသာများရရှိပါစေတည်း။နီလာဝေးဆိုတဲ့ကောက်ပိုင်ရှင်ကတမိမာထားတဲ့ရောင်းမလေးဟုတ်ကဲ့ရောင်းမလေးရလေဆမမာထားပါတယ်ရှင်ဒီလက်ပံသားစစ်စစ်နဲ့ပြုလို့ဆောင်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒီလက်ပံသားလေးကိုဟိုရှာနေရတာဖြစ်တဲ့အတွက်ကြောင့်မို့လို့မရသေးပါဘူးရှင်အဲ့ဒီလက်ပံသားလေးရပြီဆိုတော့ ਨੇ ဆမလှမ်းပြီးတော့ဘေဘာကနေပြီးတော့မှအကြောင်းကြားပြပါမယ်ရှင်